ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါရှင်ကျမတို့မြန်မာလူမျိုးတွေရဲ့နှစ်တကူရုံးပရက်ကာလတွေအားဆိုရင်မိဘပြည်သူများကုသိုလ်တရားများပွားများနိုင်ကြတဲ့အချိန်အခါတွေပဲဖြစ်ပါတယ်အခုမိဘပြည်သူများကိုတင်ဆက်ပေးချင်တာကတော့အကြောင်းအမျိုးမျိုးကြောင့်ခုခိုးရမယ့်နေရှာတဲ့စီးစာရဲ့ကီလာနာဘိုးဝါများခင်ဟာကအဖို့အပွားတွေကိုခင်ဟာကတာဝန်ရှိသူတွေနဲ့ပရဟိတလုပ်ငန်းဆောင်ရွက်နေသူတွေကကျမတို့မြန်မာနိုင်ငံရဲ့စက်တီဆောင်ရွှေတကုံစီတော်မြတ်ကြီးစီကိုပို့ဆောင်ပေးခဲ့ကြတဲ့ကုသိုလ်ပွဲလေးရဲ့အကြောင်းကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်မိဘပြည်သူများရှင်ဧပြီလ19ရက်နေ့ညနေ6နာရီအချိန်မှာတော့စီးစာရဲ့ကီလာနာဘိုးဝါများကြီးအောင်ဆိုင်းရေးဆရာမကြီးဒေါက်တန်းမြအောင်ဦးဆောင်ပြီးတော့ပရဟိတအသင်းများရဲ့ဝိုင်းဝန်းကူညီမှုတွေနဲ့အတူရွှေတကုံစီတော်မြတ်ကြီးကိုအရှိတ်ဘုံမှာတက်ရောက်ကလှည့်လည်ပူမြော်ခဲ့ကြသလိုစီမီတထောင်ကိုလည်းဘုရားရှင်မြတ်တော်မှာထွန်းညီပူဇော်ခဲ့ကြပါတယ်တို့ရတော့ပေါ့နော်ဘိုးဘတွေကဂီလာနာဆိုတော့တက်နိုင်ရင်တော့ကျမတို့ကဟိုရိတ်တာမှာပဲသူတို့ကိုအေးအေးဆေးဆေးပြုစုနေတာပေါ့ဒါပေမဲ့ဘိုးဘတွေကသူတို့ဆန္ဒကအဲမနှစ်ဆန်းတရက်နေရဆိုရင်လည်းဖခင်ရေတပ်ပဲခြင်းတယ်ဆိုတော့ကျမတို့ကဖခင်တွေကိုသူတို့ရေတပ်ပဲဖို့လို့ပြင်ဆင်ပေးရတာပေါ့ပြီးတော့တချို့ကအဲ့ရတွေကမထနိုင်တဲ့လူကလည်းရေတပ်ပဲခြင်းတယ်ဆိုတော့ဖခင်ကအဲ့မှာဒေသစာကြီးကြွချပြီးတော့ရေတပ်ပဲခံရတယ်နောက်တစ်ခါဒီနှစ်ဆမ်းမှာတို့ကဖျားလာခြင်းနဲ့လို့ပြောတယ်အထူးသဖြင့်ပေါ့အသက်60နှစ်ရှိပြီဖြစ်တဲ့အဘွားတော်ခင်မေကရွှေတကုံဖျားဖူးပြီးမှသူသေးခြင်းပါတယ်တဲ့အဲ့တော့ရွှေတကုံဖျားသာဖူးရရင်သူသေးရင်သေသွားပါစေသူဟိုသေပြောပါတယ်ဆိုတော့ကျမတို့ကစိတ်မကောင်းဘူးပေါ့ကျန်တဲ့အဘွားတွေကလည်းလာခြင်းနဲ့အဖိုးတွေကလည်းလာခြင်းနဲ့ဒီလိုပို့တဲ့အတွက်ကျမတို့ကလေးဟိုပေါ့နော်တခြားဖျားဖူးတွေတော့အနောက်ရက်ဖြစ်မှာစိုးတာပေါ့တက်နိုင်ရင်လည်းတို့ဟိုမှာပဲသေသေးချာချာထားစီနေသို့တော်လည်းပဲကျမတို့ကဒီဘိုးဘွားကီလာနာဘိုးဘွားတွေကိုစောင့်ရှောက်တာရုပ်ပန်းဆိုင်ရာတွေမဟုတ်ဘူးလေသူတို့ရဲ့စိတ်ပန်းဆိုင်ရာရောနောက်တစ်ခါဒါကြတော့ဘာသာတရားလည်းဖြစ်နေတော့အဲသူတို့ရဲ့အလိုကိုကျမတို့ကလိုက်ရောပြီးတော့ပို့ပေးတာပေါ့အဲဘိုးဘွား66ယောက်မှာကျမတို့38ယောက်ပဲလိုက်နိုင်ပါတယ်ကျန်တဲ့ဘိုးဘွားတွေကတော့အိယာထဲမှာပေါ့ဒီတည်းမှာဆိုအသက်အကြီးဆုံးအဖိုးကအဖိုးဦးအောင်ခံပေါ့အဲအသက်အကြီးဆုံးအဖွားကတော့62နှစ်ပေါ့အခုကျမတို့ဒီကိုလာပြီးတော့ပေါ့နော်စနေတောင်းမှာစင်မီတထောင်ပူဇော်မယ်ဘိုးဘွားတွေစင်မီတထောင်ပူဇော်မယ်ပြီးတဲ့အခါကျတော့ကစုံလဖြစ်တဲ့အတွက်ကြောင့်မလို့တခါတည်းလဲညောင်ရီသွင်းကျင်တယ်ဆိုတော့ကျွန်မတို့ကဖျားဘော်ကိုလည်းပို့ပေးတယ်ဖျားဘူးပြီးတော့စင်မီတထောင်ပူဇော်ပြီးတော့ဟိုကစုံညောင်ရီသွင်းပေါ့ဆိုတော့အဲ့လိုကျွန်မတို့ကတခါတည်းပဲပေါ့နော်လှုပ်လိုက်တယ်ပေါ့ဆိုတော့အဲ့မှာဒီဖိုးဖွားတွေကိုအဲကျမတို့လုံမှုဆောင်နေတယ်မကြရတော့ဘူးလေအဲ့တော့ဗောလန်တီးယားတွေပါရတယ်ဗောလန်တီးယားတွေကမြမစရိယအဖွဲ့ရဲ့မြတ်တကုံအဖွဲ့ရဲ့ပေါ့အဲ့ဒီကဗောလန်တီးယားတွေကနေဖိုးဖွားတွေကိုလိုက်ပြီးတော့စောင့်ရှောက်ပေးပါတယ်ကျမတို့ကတော့လေကျမတို့ဘိုးဘွားတွေကိုကျမတို့ရဲ့တကယ်အဖိုးအဖွားရင်းကဲ့သို့ပဲကျမတို့ကသဘောထားပါတယ်ဒီဘိုးဘွားတွေလှုပ်ချင်တဲ့ကိစ္စအားလုံးကိုကျမတို့လိုက်ရောနိုင်တဲ့လောက်ကိုဘိုးဘွားတွေရဲ့ကျမရဲ့ကိုကြည့်ပြီးတော့ပါကျမတို့ကလိုက်ရောပြီးလှုပ်ဆောင်ပေးသွားမှာဒီနေ့ကျမတို့ရဲ့ဒီပေါ့နော်ကျမတို့ဟိုစစ်စာရိတ်ကဆရာဝန်လည်းပါတယ်စစ်စာရိတ်ကဆရာဝန်လည်းလိုက်ဆောင်လျှောက်တယ်ပြီးတဲ့အခါကျတော့ပေါ့နော် nurse တွေလည်းပါတယ်ပေါ့ဟုတ်ကဲ့သူတို့ရဲ့ကျမရဲ့ရောပေါ့
Jamal, Jesus de Mare, now Jamal do look and saw you in Nagale. The little German at Dubo, why look at it, look Muzani. The man Sasha Jada Bono, Sianwa Sabono, Jamal Ocho Yumudi, Nasta, Wendani, Alo. No, Toroya, Anne, Jamado do Lone Nava, and you look Lone Nigeria, Lever, Lucian, Yabamu Java. Jamado Blau, Lucian, Lucian, and Lucian, Machibu, so in Jamado Mangu, Jamadan, I'm Lone Mabu, the Jamulo Jamala, Jesus de Mare, Ludiniani, or Georgia Mare, they will see that you go to Lunana, Lucian, Alongo, and to where Jesus de Mare. ဆက်ချလာပါတယ်ဆက်ရတဲ့နေ့တိုင်းပါတယ်ဘာသာရေးနဲ့ပတ်သက်ပြီးတော့နေ့နေ့ဆက်လာဖို့ကတော့အလုံးလုံးဝဲသွားပါတယ်အားလုံးပဲကျွန်တော်ကျေးဇူးတင်ပါတယ်မမြတ်ဝန်တာမဆုံးဖြစ်ပါတယ်ဖရာကိုလည်းမရောက်တာလည်းနှစ်တော်ကြာပါပြီအားလုံးရဲ့ကျေးဇူးကြောင့်ပါအားလုံးကျေးဇူးတင်ပါတယ်ကိုတော့ဝမ်းမဆူလာတော့ဆုတော့တောင်းပြီးနေ့တိုင်းဖရာရှိခိုးသလိုပဲဆုတောင်းတာ ကိုကိုရမယ်ဘူပွားတွေအတွက်အခုလိုမျိုးမြတ်တာဘာဝနာတရားများပွားများစီဖြန့်နိုင်အောင်ကုသိုလ်ယူကူညီထောက်ပံ့ပေးခြင်းအားဖြင့်ကျမတို့မြမနှစ်တည်းကိုအချိန်ကာအတွက်လည်းမင်္ဂလာရှိနာတဲ့ကူညီဆောက်ရှောက်ပေးခြင်းတပြုဝဲဖြစ်ပါတယ်ဘူပွားတွေရဲ့စိတ်ထဲမှာလည်းရွှေတကုံစီတော်မြတ်ကြီးကိုဖူးမြော်လိုက်ရသလိုအလှူဒါနများကိုလည်းပြုလုပ်နိုင်ခဲ့တဲ့အတွက်အထူးပဲကျေနွေးဝမ်းသာပီတိဖြစ်ကြ
ကျွန်တော်တို့ကစီးစာရေးစထောင်ပြီးတော့တလမြောက်ကလေးကကျွန်တော်တို့ကပါဝင်ကူညီခဲ့တဲ့အတင်းဖြစ်ပါတယ်အဲ့တော့တလောက်တစ်ချိန်မပုံမှန်လာရောက်ကူညီနေရှိပါတယ်ဟုတ်ကဲ့အခုဆရာမအဲ့ဒေါက်ခင်မမနေပြီးတော့ကျွန်တော်တို့ဒီစီးစာရေးကကိုပါတွေကိုနှစ်တိုင်းကျွန်တော်တို့ပို့နေကြအောင်ဒီနေ့လဲခိုင်းလိုပဲပို့မယ်ဆိုတော့ကျွန်တော်တို့လာပြီးလောပြီးတာပါခင်ဗျအဲ့အတိုင်းမသိပါဗျာအတိုင်းမသိကျင်
ဒီနေ့ကတော့ကျွန်တော်တို့ကအယောက်25ယောက်ပေါ့เนาะအဲနောက်အေးတပကအေးဖြမအုပ်ရတာအဖွဲ့ရကြတော့ ဒီ25ယောက်စုပေါင်း50ပေါ့เนาะပါဝင်ကူညီပါတယ်ဘူပွားရည်နဲ့ပြောချင်တာကတော့ကျွန်တော်တို့ကဒီစီစာရိတ်ဆိုတာပေါ့เนาะဒီဘူပွားတွေအတွက်ကတကယ်စီစာရိတ်ဆိုတာမှာပူလောင်တဲ့စီစာမျိုးမဟုတ်ဘူးねတကယ်အေးများတဲ့စီစာရိတ်လေးပါပဲဘာလို့ဆိုတော့လေဒီဘွားတွေရဲ့အဖိုးဖွားတွေရဲ့ဒီဘဝနေဝင်ရိတ်လေးမှာဒီဖရာရဲ့တရားရင်းနဲ့ဒီကျွန်တော်တို့ဘုရားဘာသာထုံးစံနဲ့ပေါ့เนาะဟိုဟာကူကောင်း
ကျွန်တော်နဲ့ပဲဒေါက်တာအောင်ထရေထွန်းပါကျွန်တော်စီးစာရေးကီလာနာပူပွားရေးတိုက်တာဝန်ခံဆရာဝန်တယောက်ပါတာဝန်ခံဆရာဝန်တယောက်အပြင်ကျွန်တော်စီးစာရေးပူပွားရေးတိုက်ဒီစေဝင်တဲ့ဟိုဟက်အနေနဲ့လည်းဆောင်ရွက်နေပါတယ်ခင်ဗျဒီစီးစာရေးကီလာနာပူပွားရေးတမှာကျွန်တော်တာဝန်ယူထားတာတော့အခုဆိုနှစ်နှစ်ခွဲကျော်သုံးနှစ်ထဲနေပါတော့ရောက်လာပါပြီဒီစီးစာရေးမှာရှိတဲ့အဖိုးအဖွားတွေအကုန်လုံးရ
ကျွန်တော်တို့ကိုခေါ်လာဖို့ဆိုတာသူတို့ရဲ့ကျန်းမာရေးအခြေအနေကိုအကယ်၍တစ်ခုခုဖြည့်ခဲ့ရင်ကာပါရအောင်ကျွန်တော်တို့ဆေးအဖွဲ့အနေနဲ့လည်းအပြည့်အစုံကုသမှုအထောက်အကူပြုပစ္စည်းကရိယာအောက်ဆီဂျင်တခြားလိုအပ်တဲ့ဆေးဝါးအစအကုန်လုံးယူပြီးတော့ဒီနေ့လိုက်လာခဲ့ပြီးတာပါဖိုးဖွားတွေကတော့ကျွန်တော်တို့စီရောက်တဲ့ဖိုးဖွားတွေကတော့သူတို့တော်တော်ကံကောင်းပါတယ်ကံကောင်းတယ်ဆိုတာ ပြည်သူများရှင်ဘုရားရည်အနေနဲ့ရွှေရကုံစီရော်မြတ်ကြီးကိုဖူးမြော်ခဲ့ကြသလိုဖះရှင်ပွင့်ထုံးပေါ်ပေါ်ရမဟာဘောရီညောင်မင်းကိုလည်းရေစင်များတွန်ပြန်ပြီးတော့ညောင်ရည်တွန်ပူဇော်ခဲ့ကြပါတယ်။ညောင်ရည်တွန်ပူဇော်ခြင်းကိုတော့ရွှေရကုံဘုရားအရှိဘက်မှဦးနီးမှရှိတဲ့အင်္ဂါတောင်ကမဟာဘောရီညောင်မင်းမှတွန်းလောင်းပူဇော်ခဲ့တာပဲဖြစ်ပါတယ်။ မိဘပြည်သူများရှင်ညောင်ရီသွန်းကျင်းတလေရာဆိုရင်ကျမတို့မြမရွေးရရင်ခြင်းမှုတလေရေကဖျားရှင်ကိုရည်မှန်းကကုသိုလ်ယူကြတဲ့အလေးအထားတစ်ခုပဲဖြစ်ပါတယ်။မိဘပြည်သူများရှင်ဒီစီစဉ်ကိုတွားရောက်ရိုက်ကူးစဉ်အချိန်မှာလေကျမတို့အဖွဲ့သားတွေရဲ့စိတ်ထဲမှာ ဖိုးဖွားတွေအတွက်စိတ်မကောင်းဖြစ်ရတယ်လို့ပဲအခုလိုမျိုးရွှေရကုံစီရောမြတ်ကြီးကိုဖူးမြော်နေကြတဲ့မြင်ကွင်းတွေနဲ့လိုက်ပါကူညီကြတဲ့အဖွဲ့သားတွေကိုတွေ့ရတဲ့အချိန်မှာလေကျမတို့မြန်မာနိုင်ငံရဲ့တိုးတက်လာတဲ့ပရဟိတလုပ်ငန်းတွေအတွက်အရန်ကိုပဲကျေနပ်အားရမိခဲ့ပါတယ်။ဒီစီစဉ်ကိုကြည့်ရှုနေကြတဲ့မိဘပြည်သူများအနေနဲ့လည်းစီးစာရေးကီလာနာဘိုးဝါမြကီဟာကအဖိုးဖွားတွေအတွက်ကြီ